ဆက်လက်ပြီးတော့တင်ဆက်ပေးမှာကတော့ဒါခုနပြည်သက်တွေကိုပြောခဲ့သလိုပဲအပတ်စဉ်တောက်ကြာနေတိုင်းမှာတင်ဆက်ပေးနေကြဖြစ်တဲ့မော်နီရပ်ပုတ်ကဏ္ဍဒီကဏ္ဍကိုတင်ဆက်ပေးသွားမှာပါဒီကနေ့ရဲ့ပေါ့နော်ဒီမော်နီရပ်ပုတ်ကဏ္ဍမှာတင်ဆက်ပေးသွားမယ့်အကြောင်းအရာကတော့ဒီနောက်ခွေးလန်းကြားတွေကိုတန်ရှင်းပြီးတော့ဒါပြန်လည်ပြီးတော့ပေါ့နော်ဒီဘတ်မင်ဆိုင်ကင်တွေပြုလို့ရှင်တာပကြီးတွေပေါ့ဒါနဲ့ပတ်သက်ပြီးတော့တရုတ်ဖော်ပြမှုတွေဒါရီဆောင်ရွက်နေရတဲ့ပတ်သက်ပြီးတော့ပြည်သက်တွေကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ရှင့်ပရိသတ်များအားလုံးနဲ့မင်္ဂလာပါရှင်အပတ်စဉ်တင်ဆက်ပေးနေကြအစီအစဉ်တစ်ခုဖြစ်တဲ့ Morning Report ကဏ္ဍကနေကြိုဆိုပါရစေဒီတစ်ပတ်ရဲ့ Morning Report ကဏ္ဍမှာတော့ပရိသတ်တွေကိုတင်ဆက်ပေးမှာကရန်ကုန်မြို့တော်ရဲ့အနောက်ဖေးလမ်းကြားတွေမှာမြို့အင်္ကာရဲနဲ့ညီပြီးတာယာလှပဖို့အတွက်ဆောင်ရွက်နေမှုနဲ့ပတ်သက်ပြီးတော့တင်ဆက်ပေးသွားမှာပါပရိသတ်များရှင်ရန်ကုန်မြို့တော်ရဲ့အနောက်ဖေးလမ်းကြားတွေဟာမြို့အင်္ကာရဲနဲ့ညီပြီးတာယာလှပဖို့ဒုအင်အဖွဲ့ကဦးဆောင်ကဆောင်ရွက်လျက်ရှိနေပါတယ်ဒီလိုဆောင်ရွက်ရမှာတော့ပပေးတမ်းမြို့နယ်အမှတ်3ရပ်ကွက်28လမ်းနောက်ဖေးလမ်းကြားကိုစံပြအဖြစ်လှုပ်ဆောင်ခဲ့ပြီးပါပြီ။တို့ဝင်ဖွဲ့ကတော့အမွေအနှစ်ထိန်းသိမ်းရေးနဲ့မြို့တော်တာယာလှပရေးကိုဦးတည်ထားတဲ့လူမှုစီးပွားရေးလုပ်ငန်းတစ်ခုပဲဖြစ်ပါတယ်။တို့ဝင်ရဲ့ပြုပြင်ထိန်းသိမ်းဆောင်ရှောက်ရေးနဲ့အဆင့်မြင့်တင်ရေးစီမံချက်တွေမှာရန်ကုန်မြို့နယ်ပြည်သူတွေရဲ့အိမ်ပိုင်ရှင်တွေအတူပူးပေါင်းဆောင်ရွက်ဖို့အဓိကတိုက်တွန်းသွားမယ်လို့သိရပါတယ်။ဒါရီအပြင်ပြည်သူတွေပိုင်ဆိုင်ထားတဲ့အမွေအနှစ်ကိုအကျိုးအမြတ်ပေးရအောင်အကြံပေးခြင်းမွမ်းမံပြီးခြင်းနဲ့ဒီဇိုင်းအလားဆင်နိုင်အောင်ပံ့ပိုးကူညီပေးသွားမှာလေးဖြစ်ပါတယ်အခုတော့တိုးရိပ်အဖွဲ့အနေနဲ့ပပေးလမ်းမြို့နယ်28လမ်းနောက်ဖေးလမ်းကြားမှာအိမ်နောက်ဖေးသီးပင်စားပင်အဖြစ်ချင်မောင်ပင်နန်းနန်းပင်ကျဲငါးသီးပင်နဲ့ပန်းမျိုးစုံအစုံလင်ကိုစိုက်ပျိုးထားပါတယ်ဒါရီအပြင်ခလေးတွေပကြည်ရေးဆွဲနိုင်အောင်နယံစေးရေးပကြည်ရေးဆွဲနည်းကိုထည့်သွင်းပေးထားပြီးပြည်သူတွေအပန်းဖြေနိုင်တဲ့အထိစံပြလှုပ်ဆောင်နိုင်ခဲ့ပါပြီYeah, so နောက်ပွေးလမ်းကြားကိုဘယ်လိုလုပ်နိုင်မလဲဆိုတာကိုဥပမာအနေနဲ့ဒီမှာဖန်တီးပြတာပါ။ရန်ကုန်မြို့နယ်မှာနောက်ပွေးလမ်းကြားနေရာတွေအများကြီးရှိနေပါတယ်။လူတိုင်းကအမိုက်တွေပြစ်နေကြတယ်။နောက်ပွေးအမိုက်တွေရှင်းရုံနဲ့တော့အမိုက်ပြစ်တာတွေရပ်အောင်လုပ်လို့ဒါမပြီးပါဘူး။ဒီလိုလမ်းကြားတွေကိုတခြားနည်းနဲ့ဘယ်လိုလုပ်ရမလဲဆိုတာသိသွားဖို့လည်းလိုအပ်ပါတယ်။ဒါကြောင့်ဒီလိုနောက်ဖေးလမ်းကြားဟာဆိုရင်ကလေးတွေအတွက်ဥယျင်လည်းဖြစ်တယ်လို့ပကြီဆွဲနိုင်တဲ့နေရာလည်းဖြစ်နိုင်ကြောင်းကိုဥပမာပြတာပါတခြားလမ်းကြားတွေမှာလည်းရှင်းလာအောင်လှုံ့ဆော်နိုင်မှာလည်းဖြစ်ပါတယ်ပြီးခဲ့တဲ့ပထမရက်တွေအတွင်းကလူတိုင်းကဒါကိုစိတ်ဝင်စားကြတာကိုတွေ့ရပါတယ်တရင်ဘက်ကုံပိုင်းမှာလှုပ်တဲ့ပကြီဆွဲတဲ့အချိန်တုန်းကလည်းဒါလူတွေဟာဆိုရင်ကစားနည်းတွေကစားနေကြတယ်အာနာပိုင်းအစင်းစင်းကလည်းဒါလာကြည့်ကြတယ်ဒါကြောင့်လူအုပ်စုအမျိုးအစားစုံလာကြတာကိုတွေ့ရှိရပြီးတော့ဒါကိုဒါဆက်ပြီးတော့လှုံ့ဆော်သွားနိုင်အောင်ပါဝင်ကြတာကိုလည်းတွေ့ရပါတယ်ကျမတို့လှုပ်လို့တာကတော့ YCDC နဲ့အလုပ်တွေလုပ်မယ် YCDC ကိုထောက်ပံ့သွားမယ်တခြားထောက်ပံ့ရန်ပုံငွေရှာတာမျိုးလဲလှုံ့ဆော်သွားမယ်ပေါ့နောက်ကြရင်ဒီလမ်းကြားတစ်ခုလုံးရှင်းပြီးတော့ပန်းချံပုံစံပြောင်းမှုနဲ့နောက်ခွေးလမ်းကြားတွေအထိပါပြန့်သွားဖို့အတွက်ရည်ရွယ်ထားတာလည်းဖြစ်ပါတယ် Garden and also expand to other alleyways လက်ရှိမှာလေရန်ကုန်မြို့တော်စီပင်သာရေးကော်မတီအနေနဲ့မြို့ရင်းချမြို့နယ်မှာရှိတဲ့နောက်ဖေးလမ်းကြားတွေကိုအမိုက်ကင်းစင်ရေးစီမံချက်နဲ့ဆောင်ရွက်ပေးနေပေမဲ့အခုအချိန်တွင်ပြည်သူတွေအမိုက်ဆွန့်ပြစ်ရာမှာစီကံလိုက်နာမှုအားနည်းနေတာကြောင့်အမိုက်ရှင်ပြည်သားဖြစ်တဲ့နောက်ဖေးလမ်းကြားတွေကိုပြန်လည်ရှင်းလင်းနေရတယ်လို့ပြောပါရယ်ဒါကြောင့်လေပြည်သူတွေကိုအမိုက်ဆွန့်ပြစ်ရာမှာစီကံလိုက်နာဖို့အသိပညာပေးတွေထပ်ပြီးလှုပ်ဆောင်သွားဖို့ရှိတယ်လို့သိရပါရယ်ဒီရန်လည်းပြောခဲ့ပါသေးတယ်နောက်ဖေးလမ်းကြားဒီအမိုက်ပြစ်ရာနေရာမဟုတ်ပါဘူးအဲ့နောက်ဖေးလမ်းကြားကိုရောက်တဲ့အမိုက်တွေကလည်းဒါအရန်လည်းညစ်ပတ်တယ်ဟိုရှင်းရတယ်မလွယ်ဘူးပေါ့နော်ဒီလက်ရှိဒီဘဘဲတန်းမြို့နယ်ဒီနောက်ဖေးလမ်းကြားဆိုရင်ကျွန်တော်တို့အော်တိုဘာလောက်ကဘဘဲတန်းတမြို့နယ်လို့အပြောင်းရှင်းပေးထားတာဖြစ်ပါတယ်ဒါပေမဲ့ယနေ့ကျွန်တော်တို့3လလောက်ရှိတဲ့အချိန်မှာလက်ရှိအမိုက်ပစ်ထားတဲ့မြင်ကွင်းမျိုးဖြစ်ပါတယ်အဓိကတော့ကျွန်တော်တို့ပြောချင်တာကကျွန်တော်တို့ရှင်းပေးတယ်ဆိုတာလည်းခုနကပြောသလိုပေါ့ဟိုဒီလက်ရှိရှိနေတဲ့အမိုက်အဟောင်းတွေကိုဒါလားဟိုပြည်သူတွေရဲ့လိုအပ်ချက်ဖြစ်တဲ့အတွက်ဒါမြို့တော်ဝန်ကြီးလမ်းညွှန်ချက်နဲ့ရှင်းပေးတာဖြစ်ပါတယ်ရှင်းပေးပြီးနောက်ပိုင်းမှာလည်းပဲကျွန်တော်တို့ဒါသက်ဆိုင်ရာရက်ွက်အုပ်ချုပ်မှုတွေနောက်လွှတ်တော်ပုဂ္ဂလများနဲ့နောက်ရမိရဖောင်များနဲ့အဖွဲ့ဖွဲ့ထားပါတယ်ဒီအဖွဲ့ကနေဝိုင်းထိန်းမှုလဲကျွန်တော်တို့အနေနဲ့ဒါပညာပေးဆောင်ရွက်နေပါတယ်လက်ရှိအနေထားကတော့ဒါဟိုပြန်ပြီးတော့ပစ်ထားတဲ့အနေထားဖြစ်ပါတယ်ကျွန်တော်တို့ကဌာနအနေနဲ့တော့ခုနကပြောသလိုလက်ရှိရှိတဲ့ပြီးခဲ့တဲ့ကျွန်တော်မရှင်းရတဲ့အမိုက်တွေရှင်းပေးပြီးဖြစ်ပါတယ်လက်ရှိဒီနေရာမှာလည်းပဲဒီဒိုးအိမ်အခွဲကနေပြီးတော့မှဒီပညာပေးအစီအစဉ်လေးပေါ့ဒါအလွန်ကောင်းတဲ့အစီအစဉ်ဖြစ်ပါတယ်ဒါလေးလည်းတွေ့ရပြီးတော့ဒါကျွန်တော်တို့ကနေပြီးတော့မှလက်ရှိဒါပြန်ပစ်ထားတဲ့အမိုက်တွေကိုကျွန်တော်ဌာနလူနဲ့ကားနဲ့ပဲဒါပြန်ပြီးတော့မှတင်ဆက်ပေးနေတာဖြစ်ပါတယ်ကျွန်တော်တို့ကခုဒါ၃ဘိုင်းသွားနေတဲ့သဘောပေါ့နော်ဒီပထမဘိုင်းကလက်ရှိရှိတဲ့အမိုက်ကိုဒါကျွန်တော်တို့သူ့တာဝန်ကိုတာဝန်မခွဲဘဲနဲ့တင်ပေးပြီးပါတယ်အဲ့ဒုတိယချက်ကတော့ကျွန်တော်တို့ဒီအဖွဲ့လေးတွေပြန်ထိမှုဆိုတဲ့ကအဖွဲ့ဖွဲ့ထားပါတယ်တော်တော်လေးပဲဟိုသူ့ရဲ့မျိုးနယ်ပေါ်မူတည်တယ်ပေါ့နော်ထိရောက်တဲ့မျိုးနယ်ကထိရောက်တယ်မထိရောက်တဲ့မျိုးနယ်ကမထိရောက်ဘူးလမ်းလမ်းချင်းတော့မတူဘူးပေါ့ဒါလေးတွေကိုကျွန်တော်တို့ကဒီကျွန်တော်ဌာနကရောခုနကပြောတဲ့ဒီ NGO အဖွဲ့တွေနဲ့ရော awareness လုပ်ဖို့လိုပါတယ်နောက်တစ်ပိုင်းကတော့ကျွန်တော်ဌာနကနေပြီးတော့မှဒါဒီဥပဒေနည်းဥပဒေရဒ
ဒါကျွန်တော်တို့တိတိယောက်တန်ရိုက်ဖို့လိုပါတယ်အလားတူပဲအဲ့ဒါကိုလည်းပဲကျွန်တော်တို့ဒီဒီတိယောက်တဲ့ပြစ်တန်ချမှတ်ဖို့အတွက်ဒါဟိုတင်ပြထားဆဲဖြစ်ပါတယ်အဲ့ဒီကကနေပြတော့ဒဏ်ချင်းငွေတွေကြာလာတယ်နောက်ပိုင်းကျရင်တော့ကျွန်တော်တို့ကဟိုလိုက်နိုင်လို့လိုက်နိုင်တယ်အများအားဖြင့်နေပြီးတော့မလိုက်နိုင်လို့ရှိရင်ဒီမလိုက်နိုင်လို့ဆိုတော့ကျွန်တော်စံပြအနေနဲ့ဒဏ်ရိုက်ရမှာဖြစ်ပါတယ်ဒဏ်ရိုက်တာနဲ့နည်းသူပဲတစ်ဖက်ကလည်းပဲ awareness လုပ်ငန်းတွေဒါကျွန်တော်တို့တွင်းတွင်းကြဲကြဲလုပ်ပေးရမှာဖြစ်ပါတယ်အဲ့ဒီ၃ခုဟန်ချင်းကြီးအောင်ထင်းပေးမယ်ဆိုရင်တော့ကျွန်တော်တို့ဒီဒီနောက်ပိုင်းလမ်းကြားတွေကဒါလက်ရှိဒီဒီတို့ရင်လှူထားသလောက်မဟုတ်ရင်တော့မှဒီလောက်နီးနီးသာကောင်းလာစရာအများကြီးရှိပါတယ်ဘဘဲမျိုးနဲ့အမှတ်၃ရက်ကွာမှာအခုလိုအမှိုက်ပြန်ရှင်းပေးရတာဟာပြည်သူတွေရဲ့စီကံမဲ့အမှိုက်ဆွန့်ပစ်တာကြောင့်ဖြစ်ပြီးပြည်သူတွေအနေနဲ့စီကံလိုက်နာဖို့လိုသေးတယ်လို့အမှတ်၃ရက်ကွာရဲ့အုပ်ချုပ်ရေးမှူးကပြောပါတယ်ဘဘဲမျိုးနယ်မှာကစားကွင်းမရှိတာကြောင့်တို့ရင်အဖွဲအနေနဲ့အခုလိုလုပ်ပြီးတာဟာအဆင်ပြေတယ်လို့လည်းပြောပါတယ်ခဲခဲကတော့ဟိုရောက်ကနေပြည်သူလူထုရဲ့စီကံမဲ့တဲ့အပိုင်းလေးတွေရှိတယ်။လူတိုင်းတော့မဟုတ်ပါဘူးနော်။ဒါပေမဲ့လူတိုင်းမဟုတ်တော့ညာလဲအတိုင်းတာတော့များတယ်။ဘယ်လောက်ကြည့်မဖြစ်သင့်ဘူး။အဲ့တော့ဒီလိုမျိုးရှိတယ်ဆိုလို့ရှင်ဟိုကျမကြီးလည်းအရင်ထိခိုက်တယ်။ချင်းချင်းကြွက်ပေါ်တယ်။အဲအဲ့ရမျိုးကျွန်တော်နဲ့လည်းအရင်ရခိုင်ရခိုင်ကတော့ကျွန်တော်ရောက်ကနေပြည်သူလူထုနဲ့ပူပေါင်းမှုတော့တစ်နှစ်ကိုနှစ်ကြိမ်လောက်ရှင်းခဲ့ဘူးတယ်။နောက်ဆုံးကြိမ်ရှင်းပေးတာတော့စီပင်သာရှင်းတာခုလဲစီပင်သာလက်ရှိရှင်းပေးနေပါပြီ။အဲ့နော်ကျွန်တော်တို့အဲ့တော့ကျွန်တော်မြစ်တာရက်ခန့်ညာတော့ရောက်ကွက်ကမိဘပြည်သူကိုမြစ်တာရက်ခန့်ညာတော့ရှင်းလဲရှင်းပေးနေတယ်နောက်ထပ်လည်းထပ်မပြည့်ဖို့မြစ်တာရက်ခန့်ညာတော့နော်ဒါဒီနေရာကနေပြီးတော့ပညာလဲပေးခဲ့ဘူးတယ်စောင့်ဖန်းတယ်တန်းငွေရိုက်တယ်အသိပညာပေးတယ်ဒါပေမဲ့အဲ့ဒီဟာကိုယနေ့အချိန်ထိပြောင်းလို့မရဘူးဘာဖြစ်လို့လဲလူတွေရဲ့ mindset ဟိုစိတ်ပိုင်းဆိုင်ရာဟိုတန်ရှင်းရေးကိုဒီလိုမျိုးအလွယ်တကူပြစ်ချတဲ့အကျင့်ကိုမပြောင်းရင်တော့ဓာရီကဖြစ်နေမှာပဲဖြစ်နေမှာပဲဆိုရင်တော့ဒီရက်ွက်ကဒီမျိုးနဲ့တာယာမှာမဟုတ်ဘူးအဲဒါလေးကိုလူတွေရဲ့အသိစိတ်တက်ပြောင်းလဲစေချင်တယ်ကျွန်တော်ကဟိုတတ်မှတ်တဲ့နေရာမှာအမိုက်ကလေးကိုအိတ်လေးနဲ့သွားပြစ်တယ်ဆိုရင်အင်မတန်ကောင်းတယ်ဒီနောက်ဖေးလမ်းညပြစ်လိုက်တယ်ဆိုရင်မကောင်းဘူးခုလိုလေးဒါ sample လေးလုတ်ပြရထားတာနမူနာလေးလုတ်ပြရထားတာဒါကစားကွင်းလေးတစ်ခုဖြစ်သွားတယ်အနားယူလို့ရတဲ့နေရာတစ်ခုဖြစ်သွားတယ်ကျွန်တော်ဘယ်ဘက်မှာအားကစားကွင်းမရှိဘူး။ဒါကလေးတွေရဲ့ကစားကွင်းတပွဲဖြစ်သွားတယ်။အင်မတန်ဝမ်းသာဖို့ကောင်းတယ်။ဟုတ်။အဲ့တော့ဟိုရက်ကွက်နေပြည်သူလူထုကိုကျွန်တော်မြစ်တာရက်ခန့်နေတာကတော့နောက်ဖေးလမ်းကျအမှိုက်မပြစ်ပါနဲ့။တန်ရှင်းအောင်နေပါ။ကျွန်တော်လည်းအကျင့်ချင်းတနည်းကိုနှစ်ကျင်းသုံးကျင်းရှင်းရတယ်။အမှိုက်ပြစ်တာပိုက်ဆံနှုတ်ပြစ်တာနဲ့အတူတူပဲ။အဲ့ပိုက်ဆံအမှိုက်ပြစ်လိုက်တယ်။ပိုက်ဆံနဲ့ရှင်းရတယ်။နောက်မကျကျမ်းမာရေးအတွက်ထိခိုက်တယ်ကျမ်းမာရေးအတွက်ငွေကုန်တယ်အဲဒီဟာပါပဲဒါတွေပြင်ပပဲရန်မြို့နယ်ကပြည်သူတွေကတော့ဒုရင်ဖွဲကနောက်ဖေးလမ်းကြားမှာအခုလိုအလှဆင်ပြုလုပ်တာဟာမြို့တော်အင်ကာရဲ့နဲ့အညီတန်ရှင်းလှပပေးမိပြည်သူတွေပူပေါင်းပါဝင်ဖို့လိုအပ်နေသေးတယ်လို့ပြောပါတယ်ပါဝင်ဆောင်ရွက်လို့ဆိုတာကကျွန်တော်တို့လူအများနဲ့ပေါ့လေတခါပြန်ပြန်ကလုတ်ဝိုင်းတော့ပူကောင်းတော့လူတွေကလည်းအမိုက်မပြင်းပူတော့ကောင်းတော့ပေါ့လေအခုနလိုတစ်ပင်မျိုးတွေစိုက်ထားတော့ကလေးတွေလည်းဆော့လို့လည်းရတာပန်းဖြေလို့လည်းရတာပေါ့တချို့နေရာမှာဆိုအပန်းဖြေကြတာအများကြီးပဲကျွန်တော်တို့ဗဘဲလာမှာတော်တော့အယုတ်ဆုံးနေပါလေဒီပီဒူတွေပဲဟိုအထမင်းအပေါ်မှာနေပြီးတော့အမိုက်ပြစ်ကြသူတို့ကမပြစ်ဘူးဟိုကျွန်တော်တို့စိတ်ဓာတ်မျိုးရှိရင်တော့ဒီအမိုက်ကြိုက်တာကြောင်းမရှိပါဘူး။အများကြီးပေါ့လေ။ဒါကိုကချမ်းသာတယ်။ဖြစ်ကျင်လို့ဖြစ်မယ်ဆိုတော့အလကားပဲလေ။ဟိုဘယ်လိုခေါင်းမလဲဆိုတော့ခုနကကျွန်တော်ပြောလို့ပေါ့လေ။ကျမကြီးရောဘောင်းရောလူလူရောမရှိတော့ဘူးကောင်းတော့ပါဗျာ။သူအနာတဲ့လည်းသူတို့အတွက်လည်းကောင်းတယ်။ကျွန်တော်တို့အတွက်လည်းကောင်းတယ်။အများပြည်သူအတွက်လည်းအနာတဲ့ကကောင်းတော့ပေါ့ဗျာ။မျက်စိအမြင်မှလည်းကောင်းတော့ပါဗျာ။ပြည်သူတွေအနေနဲ့ကတော့အထူးသဖြင့်တော့စီကံရှိဖို့ကအဓိကပဲ။စီကံရှိပြီးတော့အမိုက်မပြစ်ဖို့ကတော့အဓိကလိုအပ်ချက်ပဲလေးစားပါလိုက်နာကြပါလို့ပြောချင်တယ်ဒီကလှုပ်ထားတာဆိုအင်မတန်ကောင်းတဲ့လှုပ်ရပါအဲ့ဒါမျိုးတလန်းလုံးဖြစ်မယ်ဆိုခလေးတွေအတွက်လည်းလမ်းမှာထွက်ကစားစရာမလိုလမ်းကြမှာဆော့လို့ရနေပြီအင်မတန်ကောင်းတဲ့အလုပ်ပါတို့ရင်အဖွဲအနေနဲ့ပပဲရန်မြို့နယ်28လမ်းရဲ့နောက်ဖေးလမ်းကြားမှာအခုလိုပြုလုပ်ဖို့အတွက်6လအချိန်ယူခဲ့ရပြီးကုန်ကြမှုအနေနဲ့ဒေါ်လာ2000ကုန်ကြခဲ့တယ်လို့သိရပါတယ်ဒါပြင်မျိုးရင်းကနောက်ဖေးလမ်းကြတွေမှာလည်းအလှဆင်လို့သူများရှိပါကဒို့ရင်ဖွဲကကုညီလှူဆောင်ပေးသွားမယ်လို့သိရပါတယ်ရှင်
ပရိသတ်များရှင်အခုရိုက်ကူးတင်ဆက်ပေးခဲ့တာကတော့ Good Morning မြန်မာရဲ့ Morning Report အစီအစဉ်ခန္ဓာကနေပြီးတော့နောက်ဖေးလမ်းကြတွေကိုအလှဆင်ထားတဲ့သတင်းကြောင်းရာတွေကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။နောက်တစ်ပတ်ရဲ့ Good Morning မြန်မာရဲ့ Morning Report အစီအစဉ်ခန္ဓာကနေဘလို့အကြောင်းရာတွေကိုဆက်လက်ရိုက်ကူးတင်ဆက်ပေးဦးမလဲဆိုတာစောင့်မျှော်ကြည့်ရှုကြပါအောင်ရှင်။ကြည့်ရှုခဲ့တဲ့ပရိသတ်တွေအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ရှင်။